بسم الله الرحمن الرحيم. إن وعد الله حق فلا تغرنكم الحياة الدنيا ولا يغرنكم أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على أشرف الأنبياء والمرسلين سيدنا ونبينا ومولانا أبي القاسم محمد أما بعد فقد قال الله تعالى في محكم الكتاب الحكيم وكتابه المجيد بسم الله الرحمن الرحيم وَإِنَّكَ لَعَلَى خُلُقٍ عَظِيمٍ اللہ اللہ تنا چنہ دو مو دو اللہ شمیعی نما دو پی اصا پی بائی چنہ رو پی گے رے اچاؤں یا ما ریالو کھورے پیازامو نے پتہ پی رو چنہ رو تین پیا گے پی بائی تو چنہ رو اکو لو لو دے چنہ رو آلوں تیرے تائیں بے چنہ یہ اچاؤں یا ہا ဒီလူတွေရဲ့အကျင့်စာရိတ္တလူတွေရဲ့ကျင့်ဖို့ဆိုကျွန်တော်တို့လောကကြီးမှာကျွန်တော်တို့နေထိုင်ခြင်းတို့ကျွန်တော်တို့တွားခြင်းတို့ကျွန်တော်တို့စားခြင်းတို့ကျွန်တော်တို့တွားလာလို့မရဘူးစားတော့လို့မရဘူးဆိုတော့အားလုံးမှာသူ့ရဲ့စည်းကမ်းလေးတွေသူ့ရဲ့ပေါင်လေးတွေဆိုတာရှိတယ်ဆိုတော့အလ်ဟမ်ဒူလ illah ကျွန်တော်တို့အားလုံးနဲ့တည်တဲ့အချိန်ပဲကျွန်တော်တို့ရဲ့ဘာသာတွေကျွန်တော်တို့ကိုယ်ွယ်တဲ့ဘာသာတိုင်းမှာဘာရှိလဲဆိုရင်ဒီကောင်းမွန်တဲ့ဇာတိတာတွေဆိုတာကျွန်တော်တို့ဘာသာတိုင်းမှာသာသနာတိုင်းမှာအဲကောင်းမွန်တဲ့ဇာတိတာတွေကိုအားလုံးကညွှန်ပြထားတာကိုတွေ့ရတယ်ဆိုတော့ကျွန်တော်တို့အစ္စလာမ်မှာလည်းအဲ့ဒီလိုမျိုးကောင်းတဲ့ဇာတိတာတွေကိုလည်းညွှန်ပြထားတာကိုတွေ့ရတယ်ဆိုတော့ဒီနေ့ကျွန်တော်ရဲ့အကြောင်းရင်းဟာဘာလဲဆိုရင်နှုတ်ရှာကျွန်တော်ဒီနေ့လူတွေစကားပြောနေတဲ့နှုတ်ရှာရဲ့တန်ဖိုးအဲ့ဒီရှာရဲ့အကျိုးသက်ရောက်ပုံကျွန်တော်တို့ရှာဟာဘလောက်ဒီအသုံးဝင်လဲကျွန်တော်တို့လူတွေကိုဘလောက်ဒီအကျိုးပြုလဲဆိုတာ ਨੇ ပတ်သက်ပြီးတော့သင်ပြမှာဖြစ်တယ်ဆိုတော့နံပါတ်1အနေနဲ့ဒီနေ့ကျွန်တော်တို့ပညာတွေသင်ဖို့အတွက်ဒီနေ့ကျွန်တော်တို့ရဲ့ယဉ်ကျေးမှုတွေသိဖို့အတွက်နားလည်ဖို့အတွက်ကျွန်တော်တို့အတွေ့အကြုံတွေရယူဖို့အတွက်ဆိုတာကျွန်တော်တို့ရှားနှုတ်ရှားမရှိဘဲနဲ့ကျွန်တော်တို့သင်ယူလို့မရဘူးဆိုတော့ဒီနေ့ကျွန်တော်တို့လူတယောက်ရဲ့အစဉ်အတန်းလူတယောက်ရဲ့ဂုံတိတ်ခါကိုကျွန်တော်တို့သိခြင်းနဲ့ကျွန်တော်တို့တိုင်းထွားခြင်းနဲ့ဆိုရင်ကျွန်တော်တို့နှုတ်ရှားကိုကျွန်တော်တို့ကနံပါတ်1ထားတယ်ဆိုတော့လူတယောက်စကားပြောလိုက်တာနဲ့ကျွန်တော်လူတယောက်ကိုဖမ်းယူလို့ရတယ်ဒီလူရဲ့အစဉ်အတန်းဒီလူရဲ့ဂုံတိတ်ခါဘယ်လောက်ရှိတယ်ဆိုတာဆိုတော့ဒီနေ့ကျွန်တော်တို့ရဲ့ဥလမာရဲ့အခလာကသရိတရဲ့ပညာရှင်နဲ့ဆရာတွေကဘာပြောလဲဆိုရင်ဒီနှုတ်ရှာကိုအပိုင်းနှစ်ပိုင်းခွဲထားတာကိုကျွန်တော်တွေ့ရတယ်။နံပါတ်1ကျွန်တော်ဒီနေ့ကျွန်တော်တို့စကားပြောလိုက်တဲ့အကြောင်းအရာဒီကျွန်တော်တို့ရဲ့နှလုံးသားမှာလာပြီးတော့ထီတယ်။ဒီကျွန်တော်တို့ကောင်းတဲ့စကားတွေကျွန်တော်ပြောဆိုမယ်ဆိုလေအဲကောင်းတဲ့စကားတွေဟာကျွန်တော်တို့နှလုံးသားမှာလာပြီးထီရောက်တယ်။အကယ်၍ကျွန်တော်တို့မကောင်းတဲ့စကားတွေပြောဆိုမယ်ဆိုလေဒီနှလုံးသားမှာလာပြီးထီရောက်တယ်။ဆိုတော့ကျွန်တော်တို့သိရတယ်ကျွန်တော်တို့ရဲ့နှုတ်ရှာရဲ့အကျိုးတက်ရောက်ပုံဒီကောင်းတဲ့နေရာတွေမှာလည်းရှိတယ်မကောင်းတဲ့နေရာတွေမှာလည်းရှိတယ်ဆိုတော့အဲ့ဒါဟာဒီနှလုံးသားနဲ့သက်ဆိုင်နေကြပြီးကျွန်တော်တို့စကားတစ်ခုခုကိုပြောမယ်ဆိုရင်နောက်တစ်ခုအနေနဲ့ကဘာလဲဆိုရင်ကျွန်တော်တို့ဒီနေ့ဆေးဘက်ပိုင်းဆိုင်ရာဖြစ်တဲ့ဒီကျွန်တော်တို့နှုတ်ရှာဟာအင်မတန်မောက်အတအကျိုးဝင်တယ်ဆိုတော့ဟိုးအရင်ကကျွန်တော်တို့တမားတော်တွေဒီဒေါက်တာတွေဆိုတာဟာဟိုးရုံကဒီသူတို့ယောဂတကူကိုရှာဖွေမယ်သူလူနာကိုစမ်းတက်မယ်ဆိုရင်သူတို့ဒီရှာကနေပြီးတော့သူတို့စမ်းတက်တယ်
အဲ့ဒီနေ့လည်းကျွန်တော်တို့သိရတယ်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာကျွန်တော်တို့ရဲ့နေရာတွေမှာကျွန်တော်ရှိတယ်ဒီနေ့ဒေါက်တာတွေဆိုတာလည်းဒီနေ့လူတစ်ယောက်ကိုစမ်းတက်မယ်လူနာတစ်ယောက်ကိုစမ်းတက်ကြမယ်ဆိုရင်တို့ဒီနှုတ်ရှာကိုတို့ကြည့်ပြီးတော့တို့စမ်းတက်တယ်ဆိုတော့ဒါပေမဲ့ဒီရကဒီခစ်ဒီတိုင်းကျွန်တော်တို့ရဲ့ခစ်အတိုင်းဒါပြောမယ်ဆိုရင်ဒါဟာအင်မတန်မောက်ကိုဒီနှုတ်ရှာနဲ့ပတ်သက်ပြီးတော့စမ်းတက်ပြီးတော့အဖြေထွက်တယ်ဆိုရင်အင်မတန်မောက်ကိုနည်းသွားပြီ။ဘာကြောင့်လဲဆိုရင်ကျွန်တော်ဒီခစ်ကြီးကတိုးတက်လာတဲ့ပုံမှာကျွန်တော်ဒီနေ့စက်တွေနော်တိုးတက်တဲ့ပုံမှာဒီနေ့ယောဂတွေကိုကောင်းကောင်းရှာဖွေလို့ရတယ်ဆိုတော့နှုတ်ရှာနဲ့ကျွန်တော်တို့မစမ်းတက်တော့ဘူး။ဒါပေမဲ့ဟိုးတော့ကဒီတမားတော်တွေကဆိုရင်ဒီနေ့ကျွန်တော်တို့ဒီလူတယောက်ရဲ့ယောဂကိုရှာဖွေဖို့အတွက်ဒါမှမဟုတ်လူတယောက်ရဲ့ကျန်းမာရေးကောင်းလားမကောင်းဘူးလားဒါမှမဟုတ်လူတယောက်ရဲ့သွေးအခြေအနေကိုတွေးဖို့အတွက်ဆိုတော့ခန္ဓာကိုယ်ရဲ့ကောင်းမွန်လားမကောင်းမွန်လားဆိုတာအားလုံးရဲ့အခြေအနေကိုသိဖို့အတွက်ကိုဒီနေ့ကျွန်တော်တို့ဒီနှုတ်ရှာကနေပြီးတော့ကျွန်တော်တို့ကိုဖော်ပြပေးနိုင်တယ်နှုတ်ရှာကိုကျွန်တော်တို့စမ်းတက်လိုက်တာနဲ့နှုတ်ရှာကိုသိရဲကျွန်တော်တို့ဒီလူဟာဒီလူရဲ့အခြေအနေဒီလူရဲ့ကျန်းမာရေးကောင်းလားမကောင်းဘူးလားဆိုတာဆိုတော့ဒါဟာလည်းနှုတ်ရှာကြောင့်ကျွန်တော်တို့သိနိုင်တယ်အကယ်ကျွန်တော်အကယ်နှုတ်ရှာမရှိဘူးဆိုရင်ကျွန်တော်တို့မသိနိုင်ဘူးယောဂအခြေအနေကဘာလို့လဲဆိုတော့အဲ့တော့ကျွန်တော်တို့အားလုံးကျွန်တော်တို့ခြုံပြီးသိရမှာပါလဲဆိုရင်နှုတ်ရှာဟာအလောရှင်မြတ်ရဲ့အင်မတန်မောက်ကိုကြီးမားတဲ့နေမတ်ကြီးမားတဲ့ကျေးဇူးတော်ကြီးမားတဲ့စီးစိမ်တစ်ခုအပါဝင်ဖြစ်တယ်ဆိုဒီနေ့ကျွန်တော်တို့ဒီနေ့လူတွေသိရမှာလူတွေနားလည်ရမှာပါလဲဆိုရင်ဒီနေ့ကျွန်တော်တို့ရဲ့နှုတ်ရှာဒီအလောရှင်မြတ်ရဲ့အမတမောက်ကိုကြီးမာတဲ့နေမတ်တခုဆိုတာကျွန်တော်တို့တည်ထားရမယ်။ဆိုတော့ဒီနေ့ကျွန်တော်တို့ပြောခဲ့ပြီးသွားပြီဟဇရတ်လူကမန်ကသူ့ရဲ့သားကိုဘလို့ဆုံးမခဲ့တယ်လဲဆိုတာဒီနေ့ဟဇရတ်လူကမန်ကအမျိုးမျိုးသူ့သားကိုဥပမာတွေပေးလာခဲ့တယ်။ဆိုတော့ကျွန်တော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ပြောခဲ့ပြီးသွားပြီ။ဆိုတော့ဒါပေမဲ့ပြန်ပြီးတော့တတိယတဲ့အနေနဲ့ကျွန်တော်ပြန်ပြီးတော့အဲ့ဒီအရာလေးကိုတင်ပြပါရစေ။ဆိုတော့အဲ့ဒါပါလဲဆိုရင်ဟဇရတ်လူကမန်ကိုဒီနေ့ဘယင်တပါးဟာသူ့ကိုခိုင်းတယ်ဘာလဲဆိုရင်တိရိစ္ဆာန်ရဲ့အကောင်းဆုံးယနေ့စားတော့ဖွယ်ပစ္စည်းအနေနဲ့အကောင်းဆုံးနေရာကိုယူလာခဲ့ပါအကောင်းဆုံးအစိတ်အပိုင်းကိုယူလာခဲ့ပါဆိုတော့ဟာဇတ်ဒီလောကမနာအဲ့ဒီတိုးရဲ့နှုတ်ရှာကိုယူလာပြီးတော့ဟာဇတ်ဒီလောကမနာအဲ့ဒီဘယင်ကိုသတ်တာလေဆိုအဲ့တိုင်းပဲနောက်တဲ့ဘယင်ကဆက်ပြောတယ်တိရိစ္ဆာန်ရဲ့အင်မတန်မောက်ကိုအဆိုးဝါးဆုံးဖြစ်တဲ့မကောင်းတဲ့အစိပ်ပိုင်းဖြစ်တဲ့နေရာကိုယူလာပါဆိုပြောတော့လေဟာဇတ်ဒီလောကမနာနှုတ်ရှာကိုယူလာပေးတယ်ဆိုတော့ဘယင်ဟာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အင်မတန်မောက်ကိုအံ့ဩဝါတယ်နားမလည်ဘူးဆိုဟာဇတ်ဒီလောကမနာကိုမေးတယ်ဒီဟာဘာတဘောလဲဒီရဲ့တတနာဟာဘာတတနာလဲဆိုဟာဇတ်ဒီလောကမနာပြောပြတယ်ကျွန်တော်တို့အကယ်၍နှုတ်ရှာသည့်အကောင်းဆုံးစကားတွေမှန်ကန်တဲ့စကားတွေပြောမယ်ဆိုရင်လေခန္ဓာကိုယ်မှာအကောင်းဆုံးနေရာအကောင်းဆုံးပစ္စည်းတစ်ခုအကောင်းဆုံးအစိတ်အပိုင်းတစ်ခုအဖြစ်ပါဝင်မယ်ဆိုအဲ့ဒီအတိုင်းပဲကျွန်တော်နှုတ်ရှာကိုမကောင်းတဲ့နေရာမှာမကောင်းတဲ့စကားတွေပြောမယ်ငြင်းညမ်းတဲ့အရာတွေပြောမယ်အဲ့လိုမျိုးနေရာတွေမှာကျွန်တော်အတုံးချမယ်ဆိုရင်လေဒီနှုတ်ရှာသည့်ဟိုးအောက်ဆုံးအဆင့်မှာဖြစ်သွားတယ်ဆိုတော့ကျွန်တော်နှုတ်ရှာဟာဒီအင်မတန်မှကျွန်တော်နှုတ်ရှာကိုထိမ့်တင်ရလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီနေ့အဲ့တိုင်းပဲဒီနေ့လူတွေကိုကျွန်တော်တို့အစင်တန်းခွဲချမယ်ကျွန်တော်တို့ဒီလူကဘလောက်ဒီဂုံတိတ်ကရှိလဲမရှိဘူးလို့ဆိုတာကျွန်တော်ဒီနှုတ်ရှာတရားနှုတ်ရှာပေါ်ပြမှာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်တမန်တော်မြတ်ကြီးရဲ့ဟာဒီစ်တစ်ခုကိုကျွန်တော်တွေ့ရတယ်အဲ့ဒါဟာဘာလဲဆိုရင်လာယစ်တကီမူအီမန်ဟတ်တာမူအ်မင်يستقيم قلبه ولا يستقيم قلبه حتى يستقيم لسانه ကျွန်တော်ဒီနေ့မိုအမင်တွေရဲ့အီမန်ဘယ်အချိန်မှခိုင်မြဲမှာတော့အဲ့တော့ဟာဒီစ်ကပြောနေတယ်မိုမင်နဲ့အီမန်အဲ့ဒီအချိန်ဒီမခိုင်မြဲဘူးသူ့ရဲ့နှလုံးသားဒီမတန်ဆင်းတွေနှလုံးသားဒီဆလာမတ်မဖြစ်တွေဆိုတော့နှလုံးသားဒီတန်ဆင်းမှဒါလည်းကျွန်တော်တို့ရဲ့စိတ်နှလုံးသားဒီတန်ဆင်းမှဒါလည်းဖြူစင်မှဒါလည်းဒ
နေ့ကျွန်တော်တို့ရဲ့အီမန်ဒီခိုင်မြဲမယ်အဲ့တော့ဆက်ပြီးတော့ဟာဒီစ်ကပြောတယ်အဲ့ဒီတိုင်းပဲလာယစ်တကီမုကလ်ဘဟူအဲ့ဒီတိုင်းပဲနှလုံးသားဒီလဲမခိုင်မြဲဘူးဘယ်အချိန်ဒီလဲကျွန်တော်တို့ရဲ့နှုတ်ရှာဒီကောင်းတဲ့ဇကားတွေမှန်ကန်တဲ့ဇကားတွေမပြောတည်းရဆိုတော့ဘာတိရလဲဆိုရင်ဒီနေ့ကျွန်တော်တို့အီမန်ဟာကျွန်တော်တို့ရဲ့လစ်ဆန်အပေါ်မှာမူတည်တယ်ဒီနေ့ကျွန်တော်တို့ရဲ့နှုတ်ရှာအပေါ်မှာမူတည်တယ်ဒီနေ့ကျွန်တော်တို့နှလုံးသားတစ်ခုတည်းနဲ့မလုံလောက်ဘူးမှန်တယ်ဒီနေ့ကျွန်တော်တို့နှလုံးသားဒီကျွန်တော်တို့ရဲ့စိတ်နှလုံးသားဒီကောင်းမွန်ရမယ်မှန်ကန်ရမယ်ကောင်းတဲ့နေရက်တွေကိုထားရှိရမယ်ဆိုတော့ဟာဒီစ်ကဘာပြောနေလဲဆိုတော့နှုတ်ရှာကိုလည်းအတင်းတို့ထိန်းသိမ်းရမယ်နှုတ်ရှာကိုလည်းအတင်တို့ထိမ့်တင်ရလိမ့်မယ်အကဲကျွန်တော်တို့နှုတ်ရှာတွေအကဲဝင်ညဉ့်ညမ်းမယ်မှားယွင်းတဲ့ဇကားတွေကိုပြောမယ်မမှန်ကန်တဲ့ဇကားတွေကိုပြောမယ်မမှန်ကန်တဲ့နေရာတွေမှာကျွန်တော်ဒီနှုတ်ရှာကိုအတုံးချမယ်ဆိုရင်ဒီနေ့ကျွန်တော်တို့အီမန်ဒီခိုင်မြဲမှာမဟုတ်ဘူး Yeah Yeah ဆိုတော့ကျွန်တော်ဒီနေ့လူသားရဲ့အီမန်မိုမင်ရဲ့အီမန်ကိုကျွန်တော်သိကြည့်နေဆိုရင်ဒီနေ့တို့ရဲ့ပြောဆိုမှုတို့ရဲ့လှုပ်ရှားမှုတို့ရဲ့စကားအပေါ်မှာကျွန်တော်တို့သိရတယ်ဆိုတော့ဒီနေ့ကျမ်းတော်မြတ်ကုရ်အန်ဆူရာယ်ဘလတ်မှာလည်းအလ္လာဟ်ဆုမြတ်ဒီနှုတ်ရှာရဲ့တန်ဖိုးမြင့်ပုံကိုကျွန်တော်တို့ကိုမိန့်တော်မူထားတယ်အလမ်နဂျအလ်လဟူအိုင်နိုင်ဝလီဆာနာဝလီဆာနန်ဝရှဖတိုင်ဘာလဲငါအလ္လာဟ်ဆုမြတ်အတင်တို့ကိုမျက်လုံးနှစ်ခုမပေးတော့ဘူးလားအဲ့တိုင်းပဲရှာတစ်ခုနဲ့နှာခမ်းနှစ်ခုကိုလည်းမပေးတော့ဘူးလားဆိုတော့ဒီနေ့အလောရှိမဲ့ကျွန်တော်တို့ကိုမျက်လုံးနှစ်ခုပေးထားတယ်အဲ့တိုင်းပဲဒီနေ့ကျွန်တော်တို့ကိုစကားပြောဆိုဖို့အတွက်ကိုလေဆန်းပေးထားတယ်နှုတ်ရှာပေးထားတယ်အဲ့တိုင်းပဲကျွန်တော်တို့ကိုအလောရှိမဲ့နှာခမ်းနှစ်ခုကိုလည်းပေးထားတယ်ဒီအရာအလုံးဒီအားလုံးဟာသူ့ရဲ့နေရာမှာသူ့ရဲ့တန်ဖိုးဆိုတာရှိတယ်ဆိုတော့ဒီနေ့ကျွန်တော်တို့ရဲ့နှုတ်ရှာဒီအင်မတန်မောက်ကိုတန်ဖိုးရှိတယ်အဲ့တိုင်းပဲနောက်တဲ့ဆူရာယ်ရဟမန်မာအလ္လာဟ်ရှိမအရင်ဆုံးပဲအလ္လာဟ်ရှိမမိန့်တော်မူထားတယ်အဲ့ဒါဟာဘာလဲဆိုရင်အရ်ရဟမန်အလ္လမ်အလ်ကုရ်အာန်ခလကလ်အင်ဆာနာအလ္လမဟူလ်ဘယန်ဒီနေ့အလ္လာဟ်ရှိမဲ့ဒီကျွန်တော်တို့ကိုကုရ်အာန်သင်ပေးတယ်အလ္လမ်အလ်ကုရ်အာန်ခလကလ်အင်ဆာန်အဲ့ဒီနောက်ပိုင်းမှာအလ္လာဟ်ရှိမဲ့ဒီလူသားတွေကိုဖန်ဆင်းတယ်လူသားတွေကိုဖန်ဆင်းပြီးတဲ့နောက်ပိုင်းမှာဝအလ္လမဟူလ်ဘယန်လူတွေပြောဆိုဖို့အတွက်လူတွေရှင်းပြဖို့အတွက်ကိုလူတွေနားလည်ဖို့အတွက်ကိုအလ္လာဟ်ရှိမဲ့ဗာပေးထားလဲနှုတ်ရှာကိုပေးထားတယ်ဝအလ္လမဟူလ်ဘယန်အဲ့ဒီဘယန်ကိုလည်းသင်ပေးထားတယ်ဆိုတော့ဘယန်တဲ့ဒီညမှာကျွန်တော်နှုတ်ရှာဆိုကျွန်တော်ပြောမယ်ဆိုရင်ပိုကောင်းတယ်ဆိုတော့ဒီနေ့အလ္လာဟ်ရှိမဲ့လူသားကိုပထမအဦးဆုံးစပြီးဖန်ဆင်းပြီးတဲ့နောက်ပိုင်းမှာဒီဘယန်လှုပ်ဖို့အတွက်ဒီနေ့လူတွေကိုပြောပြဖို့အတွက်ကိုရှင်းပြဖို့အတွက်ကိုဒီနေ့ဗာတင်လိုက်လဲနှုတ်ရှာကိုကျွန်တော်ဒီနေ့ပေးလိုက်တယ်ဆိုအဲ့တော့နှုတ်ရှာဒီအင်မတန်မှဝရေးကြီးတယ်အဲ့တော့ကျွန်တော်တို့ဒီနေ့လူရဲ့ခန္ဓာကိုယ်မှာဒီနေ့တကယ်ကိုကျွန်တော်တို့အားလုံးဟာသူ့ရဲ့နေရာနဲ့သူအားလုံးအသုံးဝင်နေအသုံးချလို့ရတယ်ဒီနေ့အလ္လာဟ်ရှိမဲ့ဖန်ဆင်းထားတဲ့အစိပ်ပိုင်းထဲမှာဒီနေ့မျက်လုံးနှာခေါင်းဗစက်နှုတ်ရှာလက်ခြေထောက်နေရွက်အားလုံးဒီသူ့ရဲ့နေရာနဲ့သူအားလုံးအတုံးဝင်နေအချိုးရှိတယ်ဆိုတော့ဒီနေ့အဲ့ဒီထဲမှာပို့ပြီးတော့ကျွန်တော်တို့ဂုဏာနဲ့ပတ်သက်ပြီးတော့ပြောမယ်အပြည့်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောမယ်ဆိုရင်ဒီနှုတ်ရှာဒီအိမ်မတန်မောက်ကိုစိုးသွားတယ်စိုးရွားတယ်အိမ်မတန်မောက်ကိုယုံညံ့တဲ့အဆင့်ထိရောက်သွားနိုင်တယ်ဆိုတော့ဒီနေ့အူလာမိုင်းအခလာကရဲ့ပညာရှင်တွေဆရာတွေဟာပြောလဲဆိုရင်ဒီနေ့ကျွန်တော်တို့လူတယောက်
ခိုးမယ်သူများရဲ့ပစ္စည်းဥစ္စာတွေကိုမတရားလုယူမယ်ခိုးမယ်ဆိုရင်ဒီနေ့အဲ့ဒီရဲ့ကျူးလွန်မှုကဘာလဲဆိုရင်သူ့ရဲ့လက်ဖြစ်တယ်သူ့ရဲ့လက်ကသူများရဲ့ပစ္စည်းတို့အများနဲ့တော့တော်ပြီးတော့ယူမယ်ခိုးမယ်အဲ့ဒီတိုင်းပဲလူတယောက်ဟာမကောင်းတဲ့နေရာတွေကိုသွားမယ်မကောင်းတဲ့ပွဲလန်းတဲ့ပင်တွေကိုသွားမယ်ကြည့်မယ်ဆိုတော့အဲ့ဒါဒီဘယ်ဟာလဲအဲ့ဒါဒီ6တော့ဖြစ်တယ်ဆိုတော့ဥလမိုင်းအခလာကဘာပြောလဲဆိုရင်အဲ့ဒီအရာတွေကိုဒီနေ့ကျွန်တော်တို့ထိန်းသိမ်းလို့ရမယ်ဒီနေ့ကျွန်တော်တို့ရဲ့လက်တွေကိုကုနာမလုပ်ဖို့အတွက်ကိုကျွန်တော်ထိန်းသိမ်းလို့ရမယ်အဲ့ဒီတိုင်းပဲဒီနေ့ကျွန်တော်တို့ရဲ့6တော့တွေကိုမကောင်းတဲ့နေရာတွေမကောင်းတဲ့လမ်းတွေကိုမသွားဖို့အတွက်ကိုဒီနေ့ကျွန်တော်တို့ရဲ့6တော့တွေကိုထိန်းသိမ်းလို့ရမယ်ထိန်းသိမ်းလို့ရမယ်တို့တော့ဒီနေ့ကျွန်တော်တို့နှုတ်ရှာသည်မနှက်မိုးလင်းပြီဆိုတဲ့ဒီနှုတ်ရှာသည်ကျွန်တော်တို့အမြဲတမ်းပြောဆိုနေတယ်လို့ပွန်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 ဆိုပြီးတော့ဒီနေ့ကျွန်တော်တို့တွေပြောနေတယ်ဆိုတော့ဒီနေ့ကျွန်တော်တို့နှုတ်ရှာသည်ကျွန်တော်တို့ထိန်းသိမ်းလို့မရဘူးဆိုတော့ကျွန်တော်နှုတ်ရှာသည်အမြဲတမ်းကျွန်တော်တို့တွေဒီတစ်ခုမဟုတ်တစ်ခုကျွန်တော်တို့ပြောနေတာဖြစ်တယ်ဆိုတော့ဒီနှုတ်ရှာကိုကျွန်တော်တို့ထိန်းသိမ်းဖို့ဆိုတာကအင်မတန်မှခက်ခဲတယ်ဥလမိုင်းအခလာကပြောနေတယ်ဆိုတော့ဒီနေ့အမမလီအလိုင်ဆလမ်ဒီဒီနှုတ်ရှာကိုကျွန်တော်ဘယ်လိုထိမ့်သိမ့်မလဲဆိုအဲ့ဒီအရာနဲ့ပတ်သက်ပြီးတော့အမမလီဒီမိန့်တော်မူတာလေမလ်အင်ဆန်လောလလီဆာနိုအီလာဆူရတုန်မမဆီလာတုန်အောဘဟီမတုလ်မဟမလာလူသားဒီလူသားဒီအကယ်၍သူ့ရဲ့ဗဇတ်မှာအကယ်၍နှုတ်ရှာမရှိဘူးဆိုရင်မလ်အင်ဆန်လောလလီဆန်သူရဲ့သူဟာအကယ်၍နှုတ်ရှာမရှိဘူးဆိုရင်အီလာဆူရတုလ်မုမဆလာဒီနေ့ကျွန်တော်တို့မြင်တွေ့နေရတဲ့ရုပ်ထုတွေလိုပဲရုပ်ထုတွေမှာဒီနေ့သူတို့ဘာစကားပြောနိုင်လဲအဲ့ဒီအတိုင်းပဲဝဘဟီမတုလ်မုဟမလာဒီနေ့ကျွန်တော်တို့ဘေးမဲ့လွတ်ထားတဲ့တိရစ္ဆာန်တွေလိုပဲဆိုတော့ဒီနေ့ကျွန်တော်တို့အဲ့ဒီအရာတွေကိုကြည့်မယ်ဆိုရင်ဒီနေ့ဘေးမဲ့လွတ်ထားတဲ့တိရစ္ဆာန်တွေဘာအသုံးဝင်လဲဒီနေ့ကျွန်တော်တို့ရဲ့ရုပ်ထုတွေလူတွေထူတာတဲ့ရုပ်ထုတွေဆိုတော့အဲ့ဒီအရာတွေရောဘာအသုံးဝင်လဲသူတို့ဒီတိုင်းပဲစီနေတယ်ထိုင်နေတဲ့ရုပ်ထုဆိုလဲထိုင်နေမယ်မတည့်ရနေတဲ့ရုပ်ထုဆိုလဲမတည့်ရနေမယ်ဒီနေ့သူတို့ဘာစကားမှသူတို့မပြောနိုင်ဘူးအဲ့တော့ဘေးမဲ့လွတ်ထားတဲ့တိရစ္ဆာန်တွေဆိုတော့သူတို့လည်းဘာစကားမှမပြောနိုင်ဘူးသူတို့မှပါတန်ဖို့မှမရှိဘူးဆိုလူသားအကယ်၍သူ့မှာနှုတ်ရှာမရှိတော့ဘူးဆိုရင်သူဒီဘာလုပ်လို့ရမလဲသူဒီဒီနေ့ပတ်ဝန်းကျင်မှာဘာလုပ်လို့ရမလဲသူ့ကိုဒီနေ့ကျွန်တော်တို့ဘယ်လိုအသုံးချလို့ရမလဲဆိုနှုတ်ရှာမရှိတာနဲ့လူရဲ့တိုးတက်မှုဘိုင်းဆိုင်ရာဒီအင်မတန်မကိုနှောက်ကြသွားမယ်ဆိုတော့ကျွန်တော်မပြောဘူးနှုတ်ရှာမရှိလို့လူဒီလုံးဝမတိုးတက်နိုင်ဘူးဆိုတာမပြောဘူးဒီနေ့ကျွန်တော်တို့ရဲ့ခေတ်ကြီးရအင်မတန်မောက်တိုးတက်နေတယ်ဆိုတော့နှုတ်ရှာမရှိပြီမဲ့လေဒီနေ့အမျိုးမျိုးတွေကျွန်တော်တို့ဖန်တီးလို့ရတယ်ဒီနေ့စကားမပြောလို့ရတဲ့လူတွေကိုကျွန်တော်တို့ဒီနေ့သူတို့ကိုသင်္ကေတတွေနဲ့ကျွန်တော်တို့ကိုကျွန်တော်တို့သူတို့ပညာတွေသင်ပြလို့ရတယ်တို့တော့ဒါမဲ့ तू ဟာအခြားလူတွေနဲ့ तू လားဒီနေ့နှုတ်ရှာရှိတဲ့လူနဲ့နှုတ်ရှာမရှိတဲ့လူနဲ့ခြားလူတွေနဲ့တော့ तू မတူဘူးသူ့ရဲ့အစင်ဟာခြားလူတွေနဲ့တော့ तू မိတ်နေတယ် तू လုံလို့ရတော့လုံမယ်တို့တော့ဗာလဲ तू ခြားလူတွေနဲ့ तू ရှင်လို့မရဘူးအဲ तू ပြောခြင်းနဲ့သူ့ရဲ့နှလုံးသားရဲ့ဇကားကို तू ကောင်းကောင်းမမို့ तू ရှင်းပြလို့ရမှာမဟုတ်ဘူးအဲ့တော့အိမ်မမလီကဗာပြောလဲမလ်အင်ဆန်လောလလီဆန်ရှာမရှိတော့ဘူးဆိုရင်လူဟာဘာမှအကျိုးမရှိတော့ဘူးအဲ့တော့နှုတ်ရှာသည်ကျွန်တော်တို့ရဲ့လူသားတွေအတွက်အင်မတန်မှကိုအရေးကြီးတဲ့အဲ့ဒီအတိုင်းပဲနှုတ်ရှာသည်လူသားတွေအတွက်အင်မတန်မှကိုတန်ဖိုးရှိတဲ့အရာအထူးဖြစ်တယ်ဆိုတော့အဲ့ဒီအတိုင်းပဲဒီနေ့ကျွန်တော်တို့ကောင်းတဲ့အရာတွေမကောင်းတဲ့အရာတွေကိုလှုပ်ဆောင်ပါလေဒီနှုတ်ရှာဖြစ်တယ်အက္ဆရုလ်ခတာယာأكثر الخطايا يبنى آدم في لسانه اور حضرت آدم یہ اولاد تے تو یہ تارمی نے
အများဆုံးသူတို့မှားယွင်းတဲ့အရာတွေသူတို့ခုနာတွေဘယ်အရာလဲဒီလစ်ဆန်ဖြစ်တဲ့ဒီနှုတ်ရှားဖြစ်တယ်ဒီနေ့ကျွန်တော်တို့နှုတ်ရှားရတာကျွန်တော်တို့ထိမ့်သိမ့်ရနိုင်မယ်ကောင်းတဲ့နေရာမှာတုံးချဖို့အတွက်အစ္စလာမုအလိုင်ကွမ်ဝရဟမတုလလာဟီဝဘရကာတူအလ္လာဟ်